ပြီးတော့ဒီနောက်ထပ်တင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့ဒီတာမွေယာယီဈေးကိုအစ်စ်မြင့်ဈေးအဖြစ်အမှန်တကယ်တိဆောက်သွားမယ်ဆိုတဲ့သတင်းကြောင်းအရာပါဒီတာမွေယာယီဈေးရဆိုရင်တမင်ပင်ရန်ပေါ့နော်လမ်းမကြီးပေါ်မှာရှိပြီးတော့အရင်ကတာမွေဈေးနေရာကိုတာမွေပလာဇာတိဆောက်ခဲ့တဲ့အတွက်အခုဒီနေရာကိုဆိုရင်တော့ယာယီဈေးအဖြစ်တိဆောက်ပေးခဲ့တာ22နှစ်ကြာမြင့်သွားခဲ့ပြီလည်းပဲဖြစ်ပါတယ်အခုတော့ဒီယာယီဈေးကိုအစ်စ်မြင့်ဈေးအဖြစ်တိဆောက်ဖို့အတွက်ရန်ကုန်မြို့တော်စီပင်တာယာရဲ့ကော်မတီကနေပြီးတော့ဒီဆုံးဖြတ်ပြီးတော့တင်တာခေါ်ယူထားပြီးဖြစ်တယ်ဆိုပြီးလည်းပဲတည်ရပါတယ်ခင်ဗျဟုတ်ပါတယ်တာမွေယာယီဈေးကိုအစ်စ်မြင့်ဈေးအဖြစ်ပြန်လည်တိဆောက်ဖို့ရှိမရှိဆိုတဲ့မေးခွန်းကိုရန်ကုန်တိုင်းလွှတ်တော်မှာမေးမြန်းခဲ့တယ်ဒီလိုမေးမြန်းခဲ့တဲ့နေရာမှာဈေးအစ်စ်တိဆောက်ဖို့အတွက်တင်တာခေါ်ထားပြီးလို့ရန်ကုန်မြို့တော်ဝန်ကနေပြန်လည်ဖြေကြားပေးခဲ့ပါတယ်တက်တန်းအနေနဲ့ဆိုရင်22နှစ်ရှိနေပြီဖြစ်တဲ့ဒီယာယီဈေးကိုတော့အစ်စ်မြင့်ဈေးတိဆောက်ဖို့အရင်ကလည်းမကြာခဏဆိုသလိုတင်တာခေါ်ယူလို့ရှိပေမဲ့လည်းဈေးသက်စီမံကိန်းကတော့အမှန်တကယ်အကောင့်ထဲမပေါ်ခဲ့ဘူးဆိုပြီးဈေးသူဈေးသားတွေပြောကြားမှုတွေလည်းရှိပါတယ်ဒီတဲကားမှာဈေးရောင်းချသူတို့ရဲ့ပြောပြထားမှုတွေကိုတင်ဆက်လိုက်ပါရစေဒီမှာစောက်ဖို့ကအကျဉ်းချင်းတွေပြက်တယ်ဘာဖြစ်လို့အကျဉ်းချင်းတွေပြက်လဲဆိုတော့ဓမန်းကိုယင်ကြီးมาပေးမယ်ပြန်ကြားကိုအပေါ်တင်မယ်အဲ့လိုဖြစ်တဲ့အတွဲဒီလူမကြီးတာရောနောက်ပြီးတော့ဒီလိုမျိုးတိဆောက်မဲ့ဟာအုတ်ချုပ်မှုအပိုင်းအောင်ထင်သာအောင်မြင်သာအောင်အပြုတ်လောက်တဲ့အတွဲအန်ဒီလိုတွေရာလည်းအစမပြေမှုတွေများတဲ့အတွက်အဲ့ဒီဟာအစီအစဉ်ပြက်သွားတယ်ပေါ့သမီးရယ်နော်အခုသတင်းစာထဲမှာပါတာကိုတော့အန်ဒီတို့ဖတ်လိုက်ရတယ်ဖတ်လိုက်ရတဲ့အတွက်အဲ့ဒီသတင်းစာထဲမှာပါတာအန်ဒီတို့ဆန်အန်ဒီဆန်နာဆိုရင်ဇမန်ရောပြန်ကြရောတပြေးညီလည်းပေးမယ်ဆိုရင်တော့ဒီအစီအစဉ်ကိုအန်ဒီတို့ကလိုက်လေလဲလဲလဲကြိုးစိုးတဲ့ဝမ်းလန်းဝမ်းသာတယ်ဟုတ်ကဲ့ပါဒါကတော့ဒီတမွေယာယီဈေးနဲ့ပတ်သက်ပြီးတော့အစစ်မြစ်တင်မဲ့ဟာအရင်တော့ဆိုရင်လည်းပဲဒီနာနဲ့ပတ်သက်ပြီးတင်တာခုံမှုတွေရှိခဲ့တယ်ဒါပေမဲ့အချိန်ချင်းပြက်မှုတွေရှိခဲ့တယ်ဒါတွေကဘာကြောင့်ပြက်ကလေးလဲဆိုတာကိုဒီမှာကြုံတွေ့ခဲ့ရတဲ့ဒါဈေးဈေးသားတို့ပေါ့နော်သူတို့အနေနဲ့ဒါသူ့ရဲ့အမြင်ကိုပြောဆိုသွားခဲ့တာလည်းပဲဖြစ်ပါတယ်ဒီမှာဆိုရင်ဒီအရင်တော့ကဒီဈေးနဲ့ပတ်သက်ပြီးတော့အစ်စ်တီဆောက်ဖို့စီစဉ်တဲ့နေရာမှာဒီပြန်ကြရောင်းတဲ့သူတွေနေရာမပါဝင်ခဲ့တဲ့အတွက်ကြောင့်မို့လို့သိရတယ်အခုဒီအစ်စ်တီဆောက်မဲ့စီမံကိန်းထဲမှာတော့ဒီပြန်ကြတွေအတွက်လည်းပဲနေရာထည့်သွင်းတီဆောက်ပေးစီခြင်းနဲ့ဆိုပြီးတော့လည်းပဲဒီဈေးအပြင်လမ်းမပေါ်မှာရောင်းချနေတဲ့ပြန်ကြဈေးတွေတွေကနေပြီးတော့လည်းပဲပြောဆိုထားမှုတွေရှိပါတယ်ဆက်လက်ပြီးတော့လည်းပဲဈေးရောင်းချသူအချို့ရဲ့ပြောဆိုမှုတွေကိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဈေးအသေးစောက်တာတော့ညီမရဲ့ယုံနေပါလေစောက်ပွားရင်မာတို့ပြန်ကြတွေလည်းထည့်ပြီးလို့ရှိရင်အဆင်ပြေတာပေါ့အဲ့လိုမျိုးပေါ့နော်အခုမာတို့ကြာတာတော့ပြန်ကြမပါဘူးပါညာအခုအလိုမျိုးပြန်ကြတွေပါလေအကုန်ထည့်ပြီးအကုန်လုံးသူ့အနေနဲ့သူအဆင်ပြေအောင်စောက်ပြီးအဆင်ပြေပါတယ်ဟုတ်ကဲ့ပါဒီမှာဆိုရင်လည်းဈေးဝယ်တဲ့ပြည်သူတွေကတော့တာမွေဈေးကပင်ကိုစီကားတဲ့နေရာထဲမှာပါဝင်ပြီးတော့အခုလိုမျိုးလမ်းဘေးပလက်ဖောင်းတွေမှာပါဈေးတွေတွေပြည့်နေတဲ့အတွက်ရင်းအနေနဲ့ပတ်သက်ပြီးတော့လည်းစိုးရိမ်မိတယ်ဆိုပြီးတော့ပြည်သူတွေကနေပြောကြားမှုလည်းရှိပါတယ်ဆက်လက်ပြီးတော့လည်းဈေးဝယ်တဲ့ပြည်သူတို့ရဲ့ပြောပြမှုတွေအကြောင်းတင်ဆက်လိုက်ပါတယ်ရှင့်လက်ရှိကြုံတွေ့နေရတဲ့အခက်အခဲကဒီဈေးမှာပေါ့နော်ညနေဘက်ဆိုအရန်ဟိုလူကျက်တယ်ပေါ့နော်အဲ့လိုမျိုးဟိုအဆင်မပြေဘူးပေါ့မှားရယ်တိတ်ပြီးတော့နော်ဟုတ်ပါကားလန်းနေရာလေနည်းနည်းဟိုဟာဖြစ်တော့လေတိတ်ပြီးတော့အဆင်မပြေပါဘူးရှင်ဟုတ်ကဲ့ပါဒါကတော့ဒီတာမွေယာယီဈေးကိုအစ်မြင့်ဈေးအဖြစ်အမှန်တကယ်တိဆောက်သွားမယ်ဆိုတဲ့အကြောင်းအရာပေါ့ဒီလိုဈေးဆောက်တဲ့နေရာမှာဆိုရင်လည်းပဲဒါဈေးဥဒေတာရဲ့အမြင်တွေဒါရင်းနဲ့ပတ်သက်ပြီးတော့လည်းပဲဒါတင်ဆက်ပေးခဲ့တာလည်းပဲဖြစ်ပါတယ်